မင်္ဂလာပါရှင်11ရက်တည့်ရက်ဇန်နဝါရီလ10ရက်နေ့နေလေကင်တရင်ကြားထုတ်လွှင့်မှုအစီအစဉ်စတင်ပါမယ်ဒီကနေ့တင်ဆက်ပေးစင်တဲ့သတင်းတွေကတော့မြန်မာနိုင်ငံတွင်တတိယအကြီးဆုံးခေါင်းလောင်းဖြစ်လာမည့်တီရီတူမနခေါင်းလောင်းကိုပတ်သိမ်းကြီးမြို့နယ်တွင်သုံးလောင်းနေဆွဲတဲ့တွင်ပေါကလီကပိုင်ဝမ်ဘီအက်ရှင်လိုင်းမြောက်ကိုအများပိုင်ကုမ္ပဏီအဖြစ်2023မတ်လကုန်နဲ့ထည့်သွင်းသွားမည်ဆွဲတ
ဖွင့်ပြမှုအားနည်းဟုဆိုရတဲ့အစားရှိတဲ့သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံတွင်တတိယအကြီးဆုံးခေါင်းလောင်းဖြစ်လာမည်တိရီတုမနခေါင်းလောင်းကြီးကိုပသိမ်ကြီးမြို့နယ်တွင်တောင်းလောင်းနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံမှာတတိယအကြီးဆုံးခေါင်းလောင်းဖြစ်လာမည်တိရီတုမနခေါင်းလောင်းကြီးကိုကျေးပိတ်တာကျင်းတောင်း6000ကျော်ဖြင့်ဇန်နဝါရီ9ရက်ပြောင်းသွန်လာပ
Tumana, Mogong Yeda, Sierra Giga, Mwene Ma, Payama, Puzobo, Zatemong, Chowtong, Jo, Gongja, Canby, Donglana, Pidero, Diamare, Kalong Gigo, Lungere, Konana, Joga, Salo, Patangi, Nune, Tadain She, Jiyama, Dolopo, Yemazin, Osi, Jine, Bonglong, Jinui, Lo Sound, Habi, Jado Labi Nima, Donglong Gera, Pidero, Shui Kalong, Jeton, Longema, Jeton, Pinashi, go out and Moga, Piovare. ဆရာတော်ကြီးရဲ့ရည်ရွယ်ချက်ကဒီလိုပါဆရာတော်ကြီးကဖရာအကြီးကြီးတွေလည်းကျွန်းသားဖရာကြီးတွေလည်းထုလုပ်တယ်ကျွန်းသားဖရာတော်ကြီးရတ်တော်မူကြီးတွေတို့လောင်းတော်မူကြီးတွေတို့အဲ့ဒါတွေကလည်းဒီဝိသတာဆရာတော်ကြီးရဲ့ဝိသတာမွေးနေ့မှာဖရာကိုပူဇော်ဖို့ပေါ့အဲ့လိုကြီးရွယ်ပြီးတော့တောင်းလောင်းတာထုလုပ်တာပေါ့အဲဒီခေါင်းလောင်းရင်းတော်ကြီးကလည်းအဲ့လိုပဲဆရာတော်ကြီးမွေးနေ့အတွက်ပ
ကျွန်တော်တို့ဒီခေါလောင်ကြီးရပြည့်ချက်ကလေလို့ရှိတယ်သူကဆရာတော်ကြီးကဒီတဲ့ကြည့်အောင်လဲလှုပ်ချင်တာပေါ့ဒါပေမဲ့လှုပ်ချင်တဲ့အတိုင်းဒါဆရာတော်ကြီးနိုင်တဲ့အတိုင်းဒါလောက်ပဲဆရာတော်ကြီးကလှုပ်နိုင်တာပေါ့ခေါလောင်ကြီးကဒီအခုကျွန်တော်တို့မြန်မာပြည်မှာတော့ဘယ်လိုပထမအကြီးဆုံးကတော့မင်းကိုခေါလောင်ကြီးပေါ့မင်းကိုခေါလောင်ပြီးတော့တို့ရန်ကုန်မှာထားရှိတယ်တရားဝီမင်းခေါလောင်တရားဝ
ကျွန်တော်တို့ဒီခေါင်းလောင်းရဲ့စတုထနေရာမှာပြန်ယူအောင်အခုဆရာတော်ကြီးတွင်တဲ့ခေါင်းလောင်းကမြန်မာပြည်မှာတတိယနေရာမှာယူအောင်ပါပေါ့ဒီခေါင်းလောင်းကြီးဟာအမြင့်15ပြည်နဲ့ခေါင်းလောင်းအဝအကျယ်6ပြည်ရှိမှဖြစ်တယ်လို့လည်းသိရပါတယ်မန္တလေးမှာပထမအကြီးဆုံးခေါင်းလောင်းဟာစကိုင်းမြို့နယ်မင်းကုန်းမှာရှိတဲ့မင်းကုန်းခေါင်းလောင်းကြီးဖြစ်ပြီးဇေဘိတာကျေး9,900ရာ ဈေးဘိတ်သားကျေး2,600ရာဖြစ်တယ်လို့သိရပါတယ်။ရွှေခေါင်းလောင်းကျေးတွန်းလုံငန်းအနေနဲ့2019ခုနှစ်ကဒဝဲမြို့ရွှေတောင်စားစီရီမှာထားရှိမဲ့ဈေးဘိတ်သားကျေး1,600ခေါင်းလောင်းကြီးနဲ့2019ခုနှစ်မှာတီတကူဆရာတော်ကြီးရဲ့မွေးနေ့အထိမ်းအမှတ်အဖြစ်ဈေးဘိတ်သားကျေး10,000ရှိတဲ့ခေါင်းလောင်းကြီးတွေကိုလည်းတုံးလုပ်ခဲ့ဘူးလို့သိရပါတယ်။ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပုတ်ကလေးကပိုင်ဝိုင်းပီအက်ရှင်လိုင်းမြောက်ကိုအမျိုးပိုင်ကုမ္ပဏီအဖြစ်2020မတ်လကုန်နဲ့ထည့်သွင်းသောမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။လက်ရှိမှာတော့ဝိုင်းပီအက်ရှင်လိုင်းမြောက်မှာပုတ်ကလေးကပိုင်ကုမ္ပဏီနဲ့အမျိုးပိုင်ကုမ္ပဏီဟူ၍နှစ်ခုကွဲပြားနေတာကြောင့်ယခုနှစ်2020မတ်လကုန်ပိုင်းမှာအမျိုးပိုင်ကုမ္ပဏီဖြစ်ထည့်သွင်း
ဒါဆောင်ရွက်ရမယ်လုပ်ငန်းလမ်းညွှန်တစ်ခုပေးထားတာရှိပါဒါကိုကျွန်တော်တို့အကောင်အထည်ပေါ်နိုင်အောင်ဖယားတီရဲ့ကျွန်တော်နီလာမျိုးသူစဉ်းစားပြီးတော့ဆောင်ရွက်သွားပါညီလေးပြောသလိုမဖြစ်နိုင်စရာမရှိအောင်ကျွန်တော်ကြိုးစားပြီးဒါကြောင့်မယ်အနာဂတ်ကိုကြိုးစားဖို့အတွက်ကပုဂ္ဂလိကပိုင်ဆိုင်မှုကြံနေသေးသမျှထိတိမှုကလည်းခက်ခဲနေရှိပါဒါကြောင့်ကျွန်တော်တို့ဘက်ကခုနကျွန်တော်ပြောတဲ့စကား
ဒီပါနေပြီးတော့ပါဝင်နိုင်အောင်ကျွန်တော်ကြိုးစားသွားမှာပါ။ Now, the end of the day, so you are the letter Sartin Puni Keddy. She don't yet can see at the mark, Lampers of the Gamu Mushi Dirazo, when you move on a hoods to the drink or didn't set before me. But then he, she don't yet mew more. So you are the letter Sartin Puni Taddy, she don't yet can see at the mark, Tanda can see it and he gets she dolly, Lampers of the Gamu Mushi Dirazo, when you move on any down, did not have yard to mark the hour. ထောင်းနာကန်းကျင်းနဲ့ရှမိုင်းကန်းအကွာမှာတည်ရှိတဲ့ရွှေတောင်ရန်ကန်းကျင်းဟာလန်ခီတလျှောက်ကွန်ကရစ်လန်အနေငယ်နဲ့မြေသားလမ်းပိုင်းဓာရီသာရှိတာကြောင့်အင်းစည်းကားငယ်တွေနဲ့လာရောက်အပန်းဖြေမဲ့ခီးတော်ရီအနေနဲ့အခက်အခဲတွေရှိနေပြီးလမ်းပန်းဆက်သွေးကောင်းမွန်စေရေးအတွက်အချို့လမ်းပိုင်းနေရာတွေမှာဒေသမှာရှိတဲ့လုပ်ငန်းရှင်တွေကအကုန်ကြခံပြီးလမ်းပိုင်းတွေပြုပြင်ခင်းကျင်းကျင်းလု
ကျွန်တော်တို့ဒီခေါလောင်းကြီးရဲ့ကျွန်တော်တို့ကန်ကြီးကအခုမှလည်းစပြီးတော့ဖွင့်ပြရတယ်တပိုင်းပြီးတော့ကျွန်တော်တို့လမ်းပန်းခီးရလဲခင်ဗျတိတ်ပြီးတော့ကျွန်တော်တို့ဟိုမခွင့်ပြုသေးလမ်းနေသားဆိုလို့ရှိလို့ရှိရင်ကျွန်တော်တို့တချို့နေရာဆိုလို့ရှိရင်ပြုပြင်ဖို့လိုသေးတယ်ခင်ဗျ ပြည်တွင်းရပုံများပါတယ်ခင်ဗျဟုတ်ကဲ့ပြည်တွင်းရလက်ရှိပုံတော့ကျွန်တော်တို့ကန်ကြီးကကျွန်ညာအားလည်းနည်းတယ်ခင်ဗျအဲဒါကြောင့်မို့လို့ကျွန်တော်ချောင်းသာနဲ့ရှင်ကျွန်တော်တို့ဒုတိယနည်းတယ်ဒါမဲ့လာတာကလည်းကျွန်တော်ပြည်တွင်းဧည့်သည်ပဲပုံများပါတယ်ခင်ဗျဒီဘက်ဧည့်သည်ကတော့ကျွန်တော်တို့လက်ရှိလာလို့လာနေတာတော့မရှိသလောက်ပဲဖြစ်နေတယ်အဆိုးရပိုင်းကလည်းကျွန်တော်တို့ဒီလမ်းဘန်းပေါ့အ
တောင်ရန်ဟိုတယ်မှတာဝန်ရှိသူတူဖြစ်သူဒေါ်တင်တင်ဝင်းကလည်းအခုလိုပဲပြောပါဗျ။အခုကတော့ဒီနေရာလေးကိုကြိုက်လို့လာကြပါတယ်။တော်တော်များများလေးလာကြပါတယ်။ကျွန်တော်ဒီလက်မဆက်တဲ့ကြောင်းခက်ခဲလေးဖြစ်နေပါတယ်။လက်မဆက်တဲ့ကောင်းပါလို့ကျွန်တော်ဒီလိုပြီးတော့လာပါမယ်။အစိုးရနဲ့ဒီလက်မဆက်တဲ့ရင်းနဲ့ဆောင်ရွက်လို့ရှိရင်တော့လမ်းတွေကဘူးပြောကောင်းမှာပါမယ်။ဘာချားမှုကတော့အများကြီးပါလို့ရှိရင်ဒီမှာရေလည်းတန့်နေပေါ့နော်။တောင်ပြင်ရလည်းဟိုပြန့်မြင့်ပြီးရှိခဲ့ပြီးတော့ကန့်ချီရလည်းဟိုရေရကျေပေါ့နော်။ဆိုဝတဲ့လက်ထက်မှာရွှေတောင်ရံမြို့နဲ့ချောင်းသာမြို့ကိုဆက်သွယ်ပေးတဲ့ရွှေတောင်ရံတံတားကိုတိဆောက်ဖွင့်လှစ်ပေးခဲ့ပြီးနောက်ခီးသွွားတွေဝင်ရောက်လာမှုတွေရှိခဲ့ပေမဲ့လည်းလမ်းပန်းဆက်သွယ်ရေးခက်ခဲမှုကြောင့်ခီးသွွားဝင်ရောက်မှုနည်းပါးဆဲဖြစ်ကာဒေသခံလုပ်ငန်းရှင်တွေကအဆိုအအဖွဲ့တွေနဲ့ပူးပေါင်းပြီးလမ်းအဆင့်မြင့်တင်ခြင်းလုပ်ငန်းတွေလှုံ့ဆော်နိုင်ဖို့မျှော်လင့်နေကြတာဖြစ်ပါတယ်။လေဗင်ယုံတန်ရဲ့နေလေကင်းတဲ့နေကိုကြားထွက်လက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်ဆက်ပေးခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။တာယာရဲ့နေလေတနေ့ဖြစ်ပါလိမ့်ရှင်။